Hello welcome back အားလုံးပဲမင်္ဂလာပါကဲအခုတစ်ခါ reading လေးကတော့ကိုယ့်ရဲ့ဘဝထဲကိုနော်ကိုယ့်ရဲ့ဘဝထဲကိုဝင်လာမဲ့လူတစ်ယောက်အကြောင်းကြည့်အောင်ဒီလူကဘယ်လိုပုံစံမျိုးလေးဖြစ်လာမလဲကိုမမျော်လင့်ထားတဲ့အချိန်လေးမှာကိုယ့်ရဲ့ဘဝတွေကိုများလူတစ်ယောက်တကယ်လို့ဝင်လာခဲ့တယ်ဆိုရင်တော့ဘယ်လိုပုံစံမျိုးလေးဘယ်လိုလူမျိုးလေးကလည်းဝင်လာနိုင်လဲပေါ့နော်နောက်တစ်ခုကတချို့တွေက manifest လုပ်နေကြတဲ့လူတွေရှိတယ်ကိုယ့်ရဲ့အခြေရေးအတွက် manifest လုပ်နေတဲ့လူတွေအတွက်ပေါ့နော်ဘယ်လိုမျိုးဒီ manifestation ကဘယ်လို progress လေးတွေများရှိမလဲဆိုတာလေးကိုကျွန်တော်တို့ကြည့်ကြည့်အောင်ပေါ့နော် okay အသစ်မှာထားတဲ့ဒီမှာleft associate oracle deck လေးနဲ့လည်းကြည့်ပြီးမယ်အရင်လှတယ်နော်ဒါလေးကလည်း okay ကဲစပြီးတော့ကျွန်တော်တို့ကြည့်ရအောင်နော် okay ကဲနည်းနည်းတော့ရင်ခုန်စိတ်လှုပ်ရှားလာပြီနော် alright ဒါနဲ့လေဒီမှာ decoration ကလီလီပန်းဖျားပန်းလီလီပန်းတွေကိုစွန့်လိုက်တော့အယိုးတွေကိုဖြတ်သိရမလားပန်းဘက်တွေတစ်ဖက်ချင်းစီကိုလေးချွေပြီးတော့ကောင်းတာလေးတွေကိုယူပြီးတော့ဒီမှာပြန်ပြီးတော့ဒီထဲမှာတစ်ဖက်ချင်းစီထည့်ထားတာเนาะဒီမှာကြည့်เนาะအဲအကြောင်း energy လဲအရန်ကောင်းနေတာလေးကိုမြင်ရတော့ပေါ့เนาะကဲဟုတ်ပြီစကြည့်ရအောင်เนาะ okay ဘလူလူလေးကကိုဘွားတဲ့ကိုရင်ကုံစိတ်လှုပ်ရှားစရာအပြည့်နဲ့ယူဆောင်လာဖို့ရှိမလဲဆိုတာလေးကျွန်တော်တို့ကြည့်ကြည့်ရအောင်ကိုရဲ့ပေါ့နော်စိုးပါတနာဟိုပေါ့ပြောချင်တာကတော့ကိုအတိတ်ကပတ်သက်ခဲ့တဲ့လူသို့မဟုတ်အတိတ်ဘဝတွေကကိုနဲ့တူတူပါရမီဖြည့်ပတ်လေးပြောချင်တာကဒီလူကအစ်တော့အစ်ပဲဒါပေမဲ့အစ်မဟုတ်တဲ့အစ်အဲ့လေနော်ဘယ်လိုခေါ်မလဲအစ်မဟုတ်တဲ့အစ်ပေါ့အစ်မဟုတ်တဲ့အစ်ဆိုတဲ့အဓိပ္ပာယ်လေးကspiritual နှမျိုးရှိရတချို့ကတော့ဟုတ်တယ်ကိုနဲ့အတိတ်မှာပတ်သက်ထားတဲ့လူတယောက်เนาะတချို့ကတော့လေကိုနဲ့အတိတ်မှာပတ်သက်ထားတဲ့လူတယောက်တချို့ကကြတော့ဘယ်လိုလဲဆိုတော့ကိုရဲ့ soul connection လို့ခေါ်တဲ့လူပေါ့เนาะဆိုတဲ့ခါကျတော့အဲ့လိုလူလေးတယောက်ဝင်လာဖို့ရှိရယ်เนาะနှမျိုးပြောလို့ရတယ်တချို့ကတော့ကိုနဲ့အတိတ်မှာပေါ့နော်နာကျင်ထိကြိုက်တာမဟုတ်ဘဲနဲ့ပေါ့နော်ကိုနဲ့အတိတ်မှာမမျောလင့်တော့အကြောင်းတရားလေးတွေကြောင့်လမ်းခွဲခွာသွားခြင်းရတယ်ဟိုလိုမျိုးတပ်ပါဆန်ပါတာတို့ဘာလို့မဟုတ်ဘဲနဲ့မမျောလင့်ထားတဲ့အခြေအနေလေးတွေကြောင့်ခွဲခွာသွားခြင်းရတဲ့ connection လေးရှိခဲ့တယ်အဲ့ဒီလူကလည်းကိုချစ်ခဲ့တယ်ချစ်စစ်ရှစ်မှန်မေတ္တာစိတ်မေတ္တာမှန်နဲ့ချစ်ခဲ့တဲ့လူဆိုရင်အဲ့ဒီလူကလည်းသူကကိုရှိကိုပြန်လာဖို့အတွက်တွေးနေတယ်နော်သို့မဟုတ်တချို့တွေကတော့ကိုရဲ့ soul partner ကိုရဲ့ဒီ life partner soul partner လေးကကိုနဲ့တူတူကိုရှိကိုပြန်ပြီးတော့ soul connection ရသွားတာလေးကိုတွေ့ရတယ်စိတ်ဝင်စားဖို့အရန်ကောင်းတယ်ဒီ reading လေးကနောက်တစ်ခုကကိုရှိကိုလာတဲ့လူကပေါ့နော်သူကဘလို့လဲဆိုတဲ့အခါကျတော့သူ့ဘက်မှာပေါ့နော်သူ့ဘက်မှာရှိတဲ့ဒီ relationship အခက်ခဲဒီကိုသူကအဆုံးသတ်ခဲ့ပြီးတော့သို့မဟုတ်သူ့ရဲ့ဘယ်လိုခေါ်မလဲသူလည်းတကယ်လို့သူtoxic relationship တဲမှာသူရှိနေတဲ့လူဆိုရင်လေသူကအကုန်လုံးကိုထားပြီးကြောခိုင်းထွက်ခဲ့ပြီးတော့ကိုရှိကိုလာနေတာလေးတွေ့ရတယ်အစ်စ်ကနေပြန်စားတာလေးကိုတွေ့ရတယ်ဒီတစ်ခါတော့เนาะဒီတစ်ခါတော့ဒီလူကပေါ့เนาะကိုရှိကိုလာနေတဲ့လူကလေသူကလေအရန်ကိုမှ mature ဖြစ်ပြီးတော့ရင့်ကျက်တည်ငြိမ်ပြီးတော့heart and heart နှလုံးသားနဲ့ရောအုံနောက်နဲ့ရောကိုပါတီတီချာချာလေး balance လုပ်ပြီးတော့မှစဉ်းစားပြီးတော့မှနှလုံးသားကလည်းကိုချစ်တယ်အုံနောက်ကလည်းကိုကကောင်းတဲ့လူတစ်ယောက်ဆိုတာကိုစဉ်းစားတွေးဝါသိပြီးတဲ့အခါမှာကိုချီကိုရောက်လာခဲ့တာလေးဖြစ်တယ်အဲ့ဒီလိုမျိုးသူကနှလုံးသားနဲ့အုံနောက်နဲ့တေချာစဉ်းစားပြီးတော့လာတဲ့လူဖြစ်တဲ့အတွက်ကိုနဲ့သူနဲ့ကမင်္ဂလာဆောင်တာဒီပျော်ရွှင်ရတဲ့ celebration တွေပါတော့ဗာမြင်ရဆို wedding မော့နော်အနောက်ကလည်း wedding တီလုံးလေးဖွင့်ထားတာဆိုတော့လေနော်မင်္ဂလာဆောင်တာတွေဘာတွေထိကိုတောင်မှအုံနောက်နဲ့ကောနှလုံးသားနဲ့ကောတီချာစဉ်းစားပြီးမှကိုချီကိုလာခဲ့တာဖြစ်တယ်အဲ့ဒီလူကလေကိုရဲ့အတိတ်ကနာကျင်ထိခိုက်တဲ့အရာတွေ trauma တွေဒဏ်ရာတွေကိုသူကကုစားပေးမဲ့လူလေးလည်းဖြစ်တယ်နော်
လိုချင်လိုက်တာရရင်လည်းပေးပါအောင်တစ်ယောက်လောက်တစ်ယောက်လောက်ပေးပါအောင်ဆိုတော့2ယောက်ဖြစ်သွားမှာပေါ့ဆရာကလည်းเนาะကြုံသူတို့ကြွားတယ်ဟုတ်ပါဘူး okay အဲ့လိုမျိုးလူကတဲ့เนาะကိုယ့်ရဲ့အတိတ်ကဒဏ်ရာတွေ trauma တွေကိုသူကကိုကုသပေးမယ်လူမျိုးပေါ့เนาะတေးကြတာကတော့လေဘလို့ပဲဖြစ်ဖြစ်ကိုနဲ့ပတ်သက်ခဲ့တဲ့အတိတ်မှာပတ်သက်ခဲ့တဲ့လူပဲဖြစ်ဖြစ်ကိုနဲ့အတိတ်ကနေပြီးတော့ပြီးဆုံးခဲ့တဲ့လူပဲဖြစ်ဖြစ်ကိုနဲ့မတီးခဲ့တဲ့လူပဲဖြစ်ဖြစ်ဒီလူကကိုယ့်ရဲ့ soul connection လေးပါเนาะ soul connection လေးကနေပြီးတော့ तू ကလှည့်ထွက်ခဲ့ပြီးတော့ तू လက်ရှိသူ့မှာရှိနေတဲ့ maybe ပေါ့နော် relationship ဆိုရင်လည်း तू အဲ့ relationship မှာမပျော်တော့တာသူ့ရဲ့ right person မဟုတ်ဘူးဆိုတာကိုအုံနောက်နဲ့ရောနှလုံးသားနဲ့ရောတိပြီးတော့အဲ့ရနေပြီးတော့လှည့်ထွက်ခဲ့ပြီးတော့မှကိုနဲ့တွေ့တာဒါကတော့ကိုရဲ့ soul partner အဲ့လိုမဟုတ်ဘဲနဲ့ကိုကသူနဲ့ကိုနဲ့အကြောင်းမျိုးကြောင့်လမ်းခွဲသွားရတဲ့အခါမှာသူ့ရဲ့အခြေအနေအားလုံးကိုအဆုံးသတ်ပြီးတော့ထားခဲ့ပြီးတော့ကိုရှိကိုအစကနေပြီးတော့ပြန်စကြတဲ့အခြေအနေလေးတစ်ခုပေါ့နော်အဲ့ဒါလေးကိုတွေ့ရတာပေါ့နော်အမလီ I'm so happy သူကလေသူကအရန်ရင်းချက်တယ်နော်သူကအရန်ရင်းချက်တယ်သူကပြီးတော့ကိုစောစောကပြောသလိုပဲကိုပေါ့နော်ဘလို့အခြေအနေမျိုးမှာပဲဖြစ်ဖြစ်ကိုhealing လုပ်ပေးမယ် trauma ရှိတယ်ဆိုရင်လေသူကကို healing လုပ်ပေးမယ်လူမျိုးလေးဖြစ်လိမ့်မယ်ပြီးတော့အချင်းမြတ်တာနဲ့ပတ်သက်ပြီးတော့သူကတကယ်ကိုပေါ့နော်မေတ္တာတရားကြီးမားတဲ့လူလို့ပြောရင်မမှားဘူးပေါ့နော်နောက်တစ်ခုကသူကလေဘလို့ပုံစံမျိုးလေးလဲဆိုရင်သူ့ရဲ့ energy ကလေအရန်ကောင်းတယ်သူ့ရဲ့ energy တော်တော်ကိုကောင်းတယ်သူကပြောရမယ်ဆိုရင်သူကလေတရားမျှတတဲ့လူသူကိုယ်တိုင်ကလည်း fair ဖြစ်တယ် justice ဖြစ်တယ်သူကိုယ်တိုင်ကလည်းတရားမျှတတဲ့လူပေါ့နော်အဲ့လိုမျိုးတရားမျှတတဲ့လူဖြစ်တဲ့အတွက်သူကလည်းတရားမမျှမတတာတွေဆိုကိုအဆုံးသတ်ပြီးတော့ကိုရှိကိုသူကမျှတမှု justice okay ဖြစ်နိုင်တာကဘာလဲဆိုတော့အရင်တုန်းက fair မဖြစ်ခဲ့တဲ့အခြေအနေမျိုးလေးတွေရှိခဲ့မယ်ဆိုရင်တဲ့အဲ့ဒီလူကမင်းရှိမှာဒီတစ်ခါတော့မင်းတို့မျှတစီရမယ်ဆိုပြီးတော့ပြန်ပြီးတော့လာတာလေးတွေလည်းရှိတတ်တယ်နော်တကယ်လို့ကိုယ့်ရဲ့အတိတ်က connection လေးမှာလူတစ်ယောက်နဲ့ကိုနဲ့ကဒီလင်းလုပ်ခဲ့တဲ့အခါမှာကိုကမမျှမတဖြစ်ခဲ့တာတွေသူကကိုပေါ့နော်ဟို unfair treatment တွေပြုခဲ့တဲ့အရာတွေအပေါ်မှာဒီတစ်ခါတော့ justice ကြနဲ့ကိုသူကပို့ပြီးတော့ကောင်းတဲ့ treatment လေးတွေကောင်းတဲ့မေတ္တာတွေ offer တွေပေးဖို့အတွက်သူကရှိတဲ့လူမျိုးပေါ့နော်အဲ့လိုလေးမှာတွေ့ရတယ်နောက်တစ်ခုသူကလေသူကဘယ်လိုလဲဆိုတော့ဒီတစ်ခါမှာတော့သူကဘယ်လိုလဲဆိုတော့သူကစိတ်ထဲမှာရောသူရဲ့နှလုံးသားဆိုတော့ပြောသူတို့နှလုံးသားမှာရောအုံနောက်မှာရောကတိတိချာချာကိုရွေးချယ်ပြီးသွားတဲ့အခါမှာတော့တဲ့เนาะရွေးချယ်ပြီးသွားတဲ့အခါမှာတော့မင်းရှိမှာလာပြီးတော့တောက်ပတဲ့အနာဂတ်တွေကိုသွားမဲ့လူမျိုးဖြစ်ပါတယ်အဲ့တော့စောစောကပြောသလိုပဲပေါ့နော်ကိုကလည်းဒီလို energy မျိုးနဲ့ရမဲ့လူမျိုးလေးဖြစ်တဲ့အတွက်ဒီလိုလူမျိုးကိုလာမှာဆိုရင်ဒီလိုလူမျိုးကိုဆွဲထားနိုင်တဲ့ attract လုပ်မဲ့ကိုယ့်ရဲ့ energy ကလည်းကောင်းဖို့လိုအပ်တယ်လीနော် alrightကဲအဲ့ဒါဆိုရင်အဲ့ဒီတစ်ဖက်လူကနေပြီးတော့ကိုဘာလေးတွေများပြောချင်မလဲဆိုရယ် channel message လေးကိုလည်းကြည့်အောင်ပေါ့နော်သူရဲ့ channel message လေးပေါ့နော်သူကနေပြီးတော့သူရဲ့ကဲ channel message လေးကိုတောင်းကြည့်ကြမယ်နော် okay နောက်ခံဒီလုံးလေးကမင်္ဂလာဆောင်နေမှာဖွင့်တဲ့ wedding music ပေးဖွင့်ထားပြီးရနော်အဲ့တော့ကိုရဲ့ soul mate လေးကိုရဲ့နော် okay be gentle with yourself တဲ့เนาะ okay တမွန်ဟုတ်တယ်သူကကိုလေဘာလေးပြောချင်လဲဆိုတော့မင်းအရန်ကြီးပေါ့เนาะကိုတအားကြီးအပြစ်မတင်ပါနဲ့ပြီးခဲ့တာကြီးလဲပြီးပါပြီပေါ့เนาะကိုကောင်းနေပါကောင်းစားပါပေါ့အဲ့လိုပုံစံမျိုးလေးသူကအကျဉ်းသားလေးတွေပေါ့ဗျာသိရမလား okay alright oh wow နည်းနည်းတော့ရင်ခုန်သွားပြီဒီနှစ်ကတ်ကိုကြည့်မယ်เนาะdespite everything I still believe in us တဲ့เนาะhealing happen quietly alright okay ပြောချင်တာကတော့လေနှစ်ယောက်ဒီတကယ်လို့ပေါ့နော်ဒီနှစ်ယောက်ကတယောက်နဲ့တယောက်နဲ့ကဝေးကွာသွားတဲ့လူတွေဆိုရင်လည်းပြန်ပြီးတော့ healing ဖြစ်သွားကြပြီပေါ့နော်နောက်တစ်ခုကတစ်ဖက်လူရဲ့ channel message ကလည်းဘယ်လိုလဲဆိုတော့သူဒီတစ်ခါတွေ့မဲ့ connection လေးကတဲ့သူတ
တကယ်ကိုယုံကြည်ရတဲ့နှစ်ယောက်ကြားမှာဘွန်းတစ်ခုရှိတဲ့ connection လေးတစ်ခုလို့သူယုံကြည်နေမြင်ရဒါကြောင့်မို့လို့လဲစောစောကပြောရလေနှလုံးသားရောအုံနောက်ရောကပေါ့နော် balance ဖြစ်ပြီး justice ဖြစ်တဲ့လူတယောက်လို့ပြောခဲ့တယ်နော် Oh my god Valentine နေ့လေးကလည်းနီးလာပြီဆိုတော့ okay alright oh my god no let's repay what we lost ဟုတ်ပါတယ်ကဲအဲ့တော့ဘယ်လိုလဲဆိုတော့လေဒီမှာကြည့်okay မှာကျပန်းရောင်လေးတွေနဲ့ဒီမှာလီလီရဲ့ပန်းရောင်လေးနဲ့ကြည့်အောင် synchronize ဖြစ်နေမှု okay ကဲဒီလိုလေးတင်လိုက်မယ်လက်ကလေးတွေကိုကန် let's repay what we lost တဲ့ငါတို့ဘာတွေတကယ်လို့ကဲပြပြမယ်အခြေအနေက2မျိုးဖြစ်နိုင်တယ်เนาะတစ်မျိုးကတော့ကိုရဲ့ဒီအတိတ်ကလူတစ်ယောက်ပေါ့เนาะကိုနဲ့တူတူဒါ connection လေးကနေအတိတ်ကလူတစ်ယောက်ကကိုနဲ့လမ်းခွဲသွားတဲ့အခါမှာအကြောင်းမျိုးကြောင့်လမ်းခွဲသွားပြီးတော့အခုခါမှာပြန်ပြီးတော့တွေ့ဆုံတဲ့ reunion ပြန်ပြီးတော့တွေ့ဆုံတဲ့အခါမှာတော့တဲ့သူကဘာပြောလဲဆိုတော့ငါတို့နာကျင်ထိခိုက်ခဲ့ရတဲ့အရာတွေငါတို့ဆုံးရှုံးခဲ့ရတဲ့အရာတွေကိုအတူတကွငါတို့ဘာလုပ်ကြမလဲပြန်ပြီးတော့တိဆောက်ကြမယ်တဲ့เนาะအဲ့လိုမဟုတ်ဘဲနဲ့တကယ်လို့ဒီလူကကိုနဲ့မတွေ့ခဲ့ရဘူးတဲ့လူဆိုရင်เนาะသူကလည်းသူကိုယ့်ရဲ့ soul mate ပေါ့ soul partner ပေါ့ဘဝတစ်ခုခုက soul partner ဆိုတော့သူကလည်းစောစောကပြောသလိုသူ့ဘဝရဲ့ဆုံးရှုံးခဲ့ရတဲ့အရာတွေကိုကလည်းကိုဘဝရဲ့နာကျင်ခဲ့ရတဲ့အရာတွေကိုအတူတကွเนาะ healing လုပ်ရင်းနဲ့ယုံကြည်မှုတယောက်နဲ့တယောက်နဲ့ connection လေးကိုယုံကြည်မှုနဲ့တိဆောက်ပြီးတော့ healing လုပ်ပြီးတော့တဲ့ဒီ connection လေးကိုအတူတကွတိဆောက်ကြပြီးတော့ပေါ့နော်တိဆောက်ကြမယ်ပေါ့ကွာသိရမလားတူကတိဆောက်ကြပြီးပျော်ရွှင်စွာသွားခြင်းနေဆိုတဲ့message လေးကိုမြင်ရတယ်เนาะဒီမှာမြင်တဲ့အတိုင်းပဲ okay ကဲအဲ့ဒီတော့เนาะ love angel channel message လေးကိုလည်းတောင်းကြည့်အောင်မယ် universe ကလည်းဘယ်လိုမျိုးဒီ connection လေးကိုပေါ့နော် support ပေးမလဲဆိုတာလေးကြည့်ကြည့်မယ်ပေါ့နော် okay နော်အဲ့ဒါကြောင့်မလို့okay all right okay additional affecting your room life ဆိုတော့လည်းဟုတ်တယ် gender with yourself all right getting to know each other တဲ့အဲ့တော့ဘာလီ universe ကတော့ message ပေးလဲဆိုတော့ attachmentတန်ရောစင်အရန်ကြီးလွန်းရင်တဲ့ attachment တအားဖြစ်လွန်းလို့ရှိရင်ကိုယ့်ရဲ့အခြေမြစ်တာကြီးမှာနှောက်ယှက်ဖြစ်စေတယ်နောက်တစ်ခုကတော့ getting to know each other တဲ့ဘယ်လိုလဲဆိုတဲ့အခါကျတော့တယောက်နဲ့ပေါ့ဒီမှာလည်းတူတူပဲဘယ်လိုကောမလဲဒီ connection လေးမှာတယောက်နဲ့ပို့ပြီးတော့အတွင်းကြတိလာဖို့ရှိတယ်ပေါ့နော် okay ကဲသူ့ရဲ့ channel message လေးကိုလည်းထပ်တောင်းအောင်မယ်နော်သူပြောချင်နေရယ်ဗာလေးပြောချင်သေးလဲ ဒီ connection လေးကလေတကယ်လို့ပေါ့ let's see okay ဒီ connection လေးကတကယ်လို့ပေါ့နော်တကယ်သာဖြစ်လာခဲ့တယ်ဆိုတဲ့အခါကျရင်တော့တကယ်ကိုပြောစရာကောင်းတဲ့love story လေးတစ်ပုဒ်တွေ့ရနော် okay the sun will shine again oh okay look ဒီမှာလဲ the sun you seeဒီမှာလဲ the sun will shine again ကဲနော်အမလီချစ်ကြည်သူတည်နူးပြီးတော့ကဲနှစ်ယောက်ရဲ့အနာဂတ်လေးကတောက်ပတဲ့အနာဂတ်လေးမှာပြန်လဲပြီး again ဆိုတဲ့အဓိပ္ပာယ်သိလားပြန်လဲ၍ဟုတ်ပြီဒီမှာလဲ let's repay what we lost ဆိုတော့ဟုတ်ပါတယ်နော်အတိတ်ကကိုနဲ့ပတ်သက်ခဲ့တဲ့စောစောကပြောသလိုပေါ့နော်မေတ္တာစိတ်မေတ္တာမှန်နဲ့ပတ်သက်ခဲ့တဲ့လူကိုပြောတာနော်အဲ့လိုလူမျိုးဆိုရင်နော်သူကကိုရှိကိုပြန်လာပြီးတော့နှစ်ယောက်တူတိဆောက်ပြီးတော့တဲ့ the sun will shine again နဲ့ oh my I'm so happy ကြည့်ဦးဒီမှာလည်းနှစ်ယောက်တူထိုင်နေ allow to feel noticed by you oh my god တော့အရန်ရိုတဲ့လူကတိလားတအားကိုရိုပြီးတော့လေဒီတစ်ခေါက်လေယူရိုနှစ်ယောက်ပြန်ပြီးတော့အဲ့လိုတွေ့ကြတဲ့အခါမှာအတိတ်ကလူနဲ့ပဲဖြစ်ကိုယ့်ရဲ့ soul mate soul partner နဲ့ပြန်တွေ့တဲ့အခါကျရင်အမြဲတမ်းနှစ်ယောက်ကပူပူတွဲနေတိလားဘဲသွားသိရမလားနေထွက်တဲ့အချိန်မှာလည်းနှစ်ယောက်သားတပူတွဲနေဝင်သွားတဲ့အခါမှာလည်းနှစ်ယောက်သားကတပူတွဲပေါ့နော်အဲ့လေအားကြနေပါပြီနော်အားကြနေပါပြီနော် okay I'm so happy နော်အဲ့တော့ကိုကအမြဲမှားတယ်နော်ကိုရဲ့ energy လေးကိုဘာမဟုတ်တဲ့မကောင်းတဲ့ negative တွေမကောင်းတဲ့ negative comment တွေ negative အပြောတွေ negative thought တွေနဲ့နော် block မလုပ်ထားပါနဲ့ okay နော်ဟုတ်ပြီအဲ့တော့မကြခင်မှာကိုပြန်ဆုံတွေ့ရတော့မယ်ကိုရဲ့ romance life လေးမှာနော်ပျော်ပျော်ရွှင်ရွှင်ချမ်းသာနဲ့
2ယောက်အတူတက်ကွာ the sun will shine again တောက်ပနိုင်ကြပြီးတော့ let's repay what we lost အတူတကွတယောက်လက်တယောက်ဆွဲပြီးတော့ဘဝလေးတစ်ခုကိုပျော်ပျော်ရွှင်ရွှင်တည်ထောင်နိုင်ကြပါစေလို့ကျွန်တော်ကဆုတောင်းလိုက်ပါတယ်เนาะ okay ပါဟုတ်ပြီဒီ reading လေးကိုကြိုက်နေတတ်တယ်ဆိုရင်ကျွန်တော်ရဲ့ YouTube channel လေးကို subscribe လုပ်ပေးလို့ရတယ်Facebook page မှာကလည်း Hello Universe နဲ့တင်ထားတယ်เนาะFacebook မှာလည်း like and share လေးနဲ့လုပ်ပေးလို့ရတယ် comment section လေးတွေမှာလည်း comment လေးရေးလို့ရတယ်เนาะကဲအားလုံးပဲနောက်ထပ် reading လေးမှာပြန်လည်ဆုံတွေ့မယ်เนาะ I'm so happy အရန်ကိုပြောတာ okay reading လေး energy လေးကို claim မယ် energy လေးကို claim မယ် energy လေးကို confidence okay manifest လုပ်တယ်ဟုတ်တယ်ဆိုတော့ manifest fragrance for man နဲ့ကဲဒါလေးဆိုမယ်တကယ်အမလေးအများကြီးဆိုပေးလိုက်အောင်မယ်အရန်ကြိုက်လို့ okay ပါเนาะတကယ်ကြိုက်လို့တကယ်okay အားလုံးပဲတတာပါเนาะနောက်ထပ် reading လေးမှာပြန်လည်ဆုံတွေ့မယ် bye bye